ကငငယ်တော့ကတော့လေသမားသားသမီးရိုးရိုးသားသားခလေးတွေတော့ထဲမှာလေလူရဲ့ ဘုန်းကြီးကျွန်တော်တောင်းပန်နေတာတောင်းပန်လဲဆိုရင်ထိုးချင်တယ်မားနေတယ်လေမားနေဆိုရင်ခင်ဗျချချင်တယ်ဟာမဟုတ်သေးဘူးလေလက်ပန်းလုံးမယ်နဲ့သူလာတာငင်ငင်လေးနဲ့သူကလေပြောစကားလဲနားထောင်တယ်စာလဲလိုက်လုပ်တယ်သို့တော်လည်းပဲစာတော့သူကလေလိုက်လုပ်ပင်နဲ့မိဘလုံးမအားတော့လေသူ့မှာလဲဆင်မဲရောက်တယ်ဒါပေမဲ့သူ့ရဲ့ကုသိုလ်ကံကောင်းတော့ဆရာမတို့ဒီမူလာတန်းလွန်မြောက်ပြီးတော့အလဲတန်းမင်းကလုံးကျောင်းကိုရောက်သွားတဲ့အခါကျတော့သူ့ကိုပံ့ပိုးမဲ့ဆရာကြီးကပေါ်လာတယ်ဆရာကြီးလာတဲ့ဆိုတဲ့ဆရာကြီးကလေသူ့ရဲ့ပညာကံလေးကလည်းရှိတော့သူကအကတက်တော့သူကဆရာမတို့စုပေးပေါ်မှာဆိုရင်သူကကတာကျောင်းကပွဲမှာကတာငငယ်လေးတဲ့ကတာရုပ်ကလေးကလည်းမင်းသားရုပ်ကလေးငငယ်လေးတဲ့ကတာကားတဲ့ခါကျမင်းကလုံးကျောင်းရောက်သွားတော့သူ့ရဲ့ဗီဇာလေးကပေါ်နေတော့ဆရာကြီးကလည်းအကဝါဒနာပါတော့သူ့ကိုမြေတော်မြောက်ပေးလိုက်တာမြောက်ပေးလိုက်တဲ့အခါကျတော့သူကစိတ်ဝင်စားသွားတာပေါ့စိတ်ဝင်စားသွားပြီးတော့သူပညာတွေထူးချွန်တော့ဒီအမှုပညာတက္ကသိုလ်ကိုပို့လိုက်တာအောင်စဘူးဖြစ်သွားအဲ့ဒါနဲ့သမီးရဲ့နေ့ဘာကြာလိုက်လို့တော့တခါတဲ့ तू ကကြိုးလဲကြိုးစားတယ်လေကြိုးစားတော့နောက်ပြီးတော့လေဟိုဒီဒိုးတွေဟိုသူ့ရဲ့ဟိုချက်မြုပ်တွေကိုအကုန်ပစ်ထားပြီးတော့ तू ပညာရှာတာအဲ့ဒီတော့တွင်းမှာပဲ तू တိုးတက်သွားတော်တာပါဗျာနော်အော်အရန်တော်တာသူ့ရဲ့ကံလည်းထူးတယ်တော်လဲတော်တယ်ခလေးကလေစိတ်ကောင်းလဲရှိတယ်ရိုးလဲရိုးသားတယ်ကြိုးလဲကြိုးသားတယ်အဲ့ဒါကြောင့်ဖြစ်သွားတာဆရာမတို့လည်းတသက်မှာတစ်ခါပဲတွေ့ဘူးတယ်ဆရာမတို့ကမူလာတန်းမှာပဲသင်ခဲ့တာသူ့ဟိုလားဆရာမကကိုရင်းလောက်မှာတဒန်းလောက်မှာခိုင်းခဲ့တာတဒန်းလောက်နေ့ကြတော့ဆရာမတော့ပင်စင်တော့မှာတော်တော်မေ့လာပြီပင်စင်ကန်လေးကိုသားလေးအဲ့လိုပြတော့တော်တော်ပဲအတိုင်းမသိဝမ်းသာပါတယ်အေးပြီးတော့ကျောင်းမှာတော့သူကတော့လူအေးပဲလူအေးသူ့လေရန်ပြစ်တယ်လည်းမရှိဘူးချိုးချက်တယ်လည်းမပါဝင်ဘူးသူ့ဘာသူလွတ်အောင်လေးပဲနေတာပဲစားလေးလည်းစားတော့ပုံမှန်တော့စားပုံမှန်လုပ်တယ်ငငယ်လေးနဲ့က तू ကမတင်မဲနဲ့ရနေတယ်လို့ပဲသူ့ပုံတယ်အခက်ခဲအောင်မရှိဘူးအရန်ချစ်ကြတာဗော तू ကလိမ့်မာတာကိုဆရာမတို့ကအခုချက်မောင်မင်းဆိုင်မလို့ပေါတူပေါဆိုလဲရှေ့ရပဲသူ့ပဲအဲ့ဒါတေးသေးလေးအကုန်လုံးတက်တယ်အကုန်လုံးတက်တယ်မိဘတွေကလည်းအဲ့အချိန်မှာလေထဲမှာလို့တော့ तू ကအကုန်လုံးတက်တယ်ငယ်လေးတော့ဝိုင်းကူတာငယ်လေးနဲ့ဝိုင်းကူတယ်10တန်းကိုကြာတယ်ဂုံတူးပါဂုံတူးမပါအဲ့အချိန်မှာဆရာမတို့မှာဒီမင်းကလုံးမှာကျူရှင်နေပါလိမ့်လေသူခင်ဗျာမတက်နိုင်ချာပုံမှန်ကြောင်းလေးနဲ့ပဲအောင်อ่ะမြို့သွားထားတာလည်းမရှိဘူးဆရာမမိတ်ဆွေပေါင်းလေးကိုပြောပြသေးလားအော်သူကငါတင်ပေးပြောပြတာပေါ့ဆရာမတို့အခုတင်တန်းမှာဆရာမပင်စင်ယူကန်နေပြီဆရာမတို့ရဲ့သမီးလေးတွေလောက်ကအကုန်လာပြီးတော့မိတ်ဆက်တာဆရာမတို့ရွာဆိုဟိုတော့ဆိုဆဲဆိုတော့နာမည်ကိုဆဲတဲ့စကားဆိုပြီးတော့ဆရာမတို့ရှုံချအခုကျတော့ဆဲကိုမေးလိုက်လာအဲ့တော့တပည့်လေးရဲ့ကျေးဇူးပဲဆိုပြီးဆရာမတို့ကတပည့်လေးကိုဝန်တာတာပေါ့ဟမ်မျက်နှာပန်းပွင့်တာပေါ့ကဲအဲ့တော့အော်ဒီလက်ဆီယာမဆိုပြီးတော့လေဆီယာမကအခုဆိုရင်နာမည်ကြီးနေပြီနာမည်ကြီးနေတာပေါ့အားကြောင့်ဟိုပင်စင်ယူဖို့တော့မှာပဲနည်းနည်းနောက်ဆုတ်ချင်တယ်ကိုတပည့်လေးမျက်နှာကြီးတော့လေခေါင်းယူတာပေါ့ဆရာမတို့အတိုင်းမသိခေါင်းယူတာပေါ့တပည့်ကိုအခုဆိုတပည့်လေးကိုသူ့မိဘတွေနဲ့ထပ်တူရိတ်တကြီးကြီးချစ်တာပေါ့ဘာလို့ဆိုတော့နိုင်ငံကုံလဲဆောင်တယ်လေရွာကုံလဲဆောင်တယ်လေမြို့နယ်ကုံလဲဆောင်တယ်လေရန်ကုန်တိုင်းရဲ့ဂုံလဲဆောင်နေဆိုတော့ဆရာမတို့အတိုင်းမသိဘောဒီကလေးကိုအဲ့ဒါကြောင့်မလို့ငယ်ကအင်းမင်းဦးနဲ့စီလာတဲ့အောင်တပူနဲ့ဘာပါလဲသမီးတူတူပဲငငယ်တော့လည်းအဲ့တိုင်းလေးပဲ तू ကအားလုံးထဲမှာဖွေးဖွေးလေးမျက်နှာလေးอ่ะ သူကြောက်တယ်ထင်းနေတာ तू ညစ်ပတ်တာတွေဘာတွေလဲ तू မကြောက်ဘူးဝင်လောက်တာပဲအဲ့တိုင်းလေးလေးပဲရုပ်ကလေးဖွေးဖွေးလေးပဲချွတ်ဝင်ပေါက်လဲဆင်လဲ तू ဒီတိုင်းလေးပဲ तू မျက်နှာလေးပဲဖွေးဖွေးလေးကိုနေရတာမှသူ့အိမ်သွားတော့ပြောမိသေးတယ်သူတက်ခါစားဝရတယ်လို့ကလေးအခုလှုပ်တယ်များပြီပင်မန်းတော့နည်းနည်းပိန်သွားတယ်လို့အကျမ်းမရေကိုယူဆိုင်ပါလို့ဖေးနဲ့မေကိုလည်းမှားနေရတယ်ဖေးရတငယ်ချင်းမေရတော့ညီမလေးလို့ဆိုအခုဆိုရင်အစဲဆက်ပြအစဲရွာလို့ပြောလိုက်တာလေအကုန်သည်အကုန်သည်ဘယ်လိုမျိုးလဲသိကြလဲအဲ့သူ့ရဲ့နာမည်ပေါ့သူ့ရွာဆိုတော့အခုသူတို့အိမ်မှာနေတာသမီးတိမှာပေါ့အိမ်လေးကဟိုမှာကုန်းရှိတယ်သူတို့မဆောက်တာကြောင်လေးထဲမှာနေတာအဲ့ဒါမေးပြီးလိုက်တာအကုန်လုံးကမိတ်လာစားကြတာသူ့ရဲ့မိဘတွေကလည်းရိုးရိုးသားသားဆိုတော့လေအစဲရွာသူဖြစ်တယ်လို့ဒီကုန်းပဲဟုတ်ပါဆရာမတို့ကဒီမှာတဲကလေသူတို့အဖေကလည်း
ဝါသနာပါတယ်လေဒိုးဝိုင်းအောင်စပူဆိုပြီးတော့ဒိုးဝိုင်းထောင်ထားတယ်အဲ့ဒီကဟိုဆရာမတို့ကတည်တယ်လေသူတို့မိသားစုကလည်းဆိုလေးနည်းနည်းဝါသနာပါတယ်အဲ့ဒါဆိုတော့တည်တယ်ဒါပေမဲ့အဲ့ဆရာကောင်းရဲ့လက်ထဲကိုရောက်သွားတော့ဆရာကြီးကလေပဲ့ကင်ကောင်းတော့မွေးစားပြီးတော့လမ်းကြောင်းမှန်ကိုပို့လိုက်တော့အဲ့တက်ကတူတက်လိုက်တော့သူကလည်းစူးစမ်းမှုလည်းပါတာဟုတ်စူးစမ်းမှုလည်းပါတာဟုတ်သူများတကဆိုရင်ဘေးပတ်ဝန်းကျင်အလုပ်တွေရှုပ်ပြီးတော့ဒီလောက်မတိုးတက်ဘူးသူကဒီဇိုင်းမတ်ပညာကိုရှာတယ်အဲ့ဒါကြောင့်မို့သူတိုးတက်သွားတာပေါ့နော်သမီးရဲ့ဟိုရုပ်ရှင်မှာလည်းအမြင့်ဆုံးအဆင့်ထိအောင်သူ့အရွယ်လေးကလည်းကောင်းသေးတော့ဆရာမအဲ့လိုဆူတောင်းပါတယ်ကယုံနေမကဘူးဇံပင်းသားဘွားနဲ့မကဘူးရုပ်ရှင်လောကပါသူ့ကိုလေဟိုအန်ဒီဆိုမြတ်သူစားတို့ကစာချစ်နေတော့ဆရာမတို့ကပီတိဖြစ်တယ်အဲ့ဒါကြောင့်မို့ဆုံးခန်းတိုင်အောင်အမြင့်ကိုရောက်ပါစေလို့အမြင့်ဆုံးကိုရောက်ပါစေလို့ဆရာမဆူတောင်းတယ်ခုနေချိန်မှာလဲသူကကြိုးစားနေတော့လေမိန်းမကြီးမှလည်းကြောက်တယ်အောင်စပူကိုသားလေးကိုပြောချင်တာကတော့ဆက်လက်ပြီးတော့ကြိုးစားပေးပါတိုင်းပြည်အတွက်ကောနောက်နိုင်ငံအတွက်ကောကိုရွာအတွက်ကောနော်ကိုမိဘတွေအတွက်ကောကိုဆရာဆရာမတွေအတွက်ကောအားလုံးဟိုဆက်လက်ပြီးတော့အမြင့်ဆုံးကိုရအောင်ကြိုးစားပေးပါလို့သားလေးကိုလူရှင်တော်ပြောတဲ့နေရာပြောမပြောတဲ့နေရာမပြောနဲ့တချင်းကပပြိုရိုး မ လေး ပြောပါဘူးဆိုရင်ခဏကျွင်း ဟုတ်ကျွန်တော်တောင်းမှန်နေတာ တောင်းပါလေဆိုရင်ထိုးချင်တယ် မားနေတယ်လေ မားနေဆိုရင်ခဏချချင်တယ် ဟာမဟုတ်သေးဘူးလေ လက်ဖက်လုံးမယ် မဟုတ်ပါဘူးလို့ဆို စိတ်ခေါ်လာမယ် အဲ့ဒါကလုံးတင်ဓာတ်နဲ့ထိုးကျင်တာ အဲ့လိုလူရှောင်း ဟာချမ်းမြန်းချမ်းမလားလို့တချင်းက ဆရာကြီးဂီတာဖေဝင်းရဲ့ ဟုတ်တယ် မျက်လုံးဖွင့်ပြီးအိတ်အမ ဟုတ် ဆို ကောင်းတာရှင်းရကောင်းပါလေ ကျွန်တော်တို့လည်းဆုပေးချင်တယ် ကောင်းပါလေကောင်းပါလေကောင်း လက် ပါ ဆင်ပေးပါနော် ကောင်းပါလေကောင်းပါဟုတ် ဒီတကယ်ကောင်းပြောတာပေါ့ကျွန်တော်စိတ်ထဲမှာကန်စားချက်ရတယ်ကျွန်တော်ဆိုချင်တာ ဟုတ်တယ် ဒါပေမဲ့အခုမှစိတ်ကူးပေါက်လာတယ် ဟုတ် တခြားလေးနားထောင်ပြပါဦးနော် ချင်းဆိုရင်အရသာတွေပဲဝေဘာကောင်းခေါင်းပေါ်တော့တလဲလေ ဝေဘာချမ်းပြပြပါဦး ဟုတ်တယ် တယ်ပါတယ် ကျွန်တော်ကဒါတော်မဆိုပါဘူးလက်ကုပ်တန်လေးနဲ့အားပေးပါဦး ချစ်တယ်ဟောနှလုံးဖွင့်ပြီးအိတ်ကြည့်စမ်း ငါတော့ဟမ်သူကသူပြောပြီးရီးဟာဒီပေါ့လေပုံမျက်လုံးဖွင့်ပြီးအိတ်ကြည့်ပါစို့ဂီတာဖေဝင်းတဲ့ချင်း အေးလေ အဲ့ဒီမျက်လုံးဖွင့်ပြီးအိတ်ကြည့်ပါဟိုပိဋကတကယ်နားထောင်ကြနေတာလို့ပါတေချာလေးဆိုပြလိုက်တေချာဆိုပြလိုက်ပါ တကယ်ဆိုနေရလေ ဟုတ်တယ်လေဆိုလို့ပါလို့မကြားလိုက်ဘူးတတိပဌာန်းလေးပါတေချာနားထောင်နော်ဟုတ်တယ်မျက်လုံးဖွင့်ပြီးအိတ်ကြည့်ပါအချင်းလေမေ့များနေတာမျက်လုံးဖွင့်ပြီးအိတ်ကြည့်ပါဆိုပါဖွင့်ပြီးအိတ်ကြည့်စမ်းပါလေဂီတာဖေဝင်းတဲ့ချင်းလေ အေးဟုတ်တယ်လေ အဲ့လေဟာသူအပြောလေးကိုဦးစားပေးထားတာလေ စိုးနေတာလေ အဲ့လေဆိုလေတိတ်ကနားထောင်နေတာ ဟာဒီလိုပဲလေပဲရသားလေကွာ ဟာဂီတာဖေဝင်နေဘေးဒီအောင်သက်ရောက်သွားပြီဟုတ်ပါလို့ဆိုဆရာကြီး အခုအဲ့တချင်းဆိုပြလေဟိုနာအန်ဒီကြလေးလိုက်လို့ကြည့်တာဗျမျက်လုံးပွေဆို အဲ့ဒီမျက်လုံးရိုးရိုးတန်းတန်း